မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပီတာနဲ့တဲထည့်ရင်ဖို့ဖြူဝတ်ဆန်ကျင်အတန်ထွက်ဇလံကောင်းလေးများကိုတင်ဆက်ပေးရရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးကြပါအောင်နော်ဒီနေ့ညမှာတော့ပရိသတ်ကြီးများအတွက်ဆရာဝန်နဲ့သူပရာစာဆိုတဲ့တဲထည့်ရင်ဖို့ဝတ္ထုတုဇလံကိုအတန်ထွက်ဇလံအဖြစ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်မော်လမြိုင်မြို့ရဲ့မြို့စုံကချံကျဲကြီးတစ်ခုထဲမှာတော့နှစ်ထပ်ပြင်အောင်အိမ်တစ်လုံးရှိလို့နေပါတယ်ထိုးပြင်အောင်အိမ်ဟာချံနဲ့နှိုင်းရှင်ကြည့်ရင်တော့သေးငယ်လို့နေပါတယ်ချံရှိမှာတော့ဒေါက်တာကျော်စွာလို့ဆိုင်းပုတ်တေးသေးလေးတစ်ခုခံမိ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 ပဲချိတ်ထားလျက်ရှိပါတယ်အိမ်ထဲမှာလည်းဒေါက်တာကျော်စွာတဦးတည်းသာနေထိုင်ခြင်းဖြစ်ပါတယ်အချိန်ကတော့ညဘက်ဖြစ်ပြီးတော့မိုးကတဲထန်စွာရွာသွန်းနေပါတယ်ဒေါက်တာကျော်စွာဟာအိမ်ရာမဝင်သေးပဲနဲ့ခန္ဓာဗေဒဆိုင်ရာစာအုပ်တအုပ်ကိုဖတ်ရှုနေပါတယ်။ဒီအချိန်မှာပဲခြံဝကလူခေါ်ခေါင်းလောင်းဟာမြည်လာခဲ့ပါတယ်။မိုးတန်လေတန်နဲ့မို့ဒေါက်တာကျော်စွာလဲခေါင်းလောင်းတန်ကိုရုတ်တရက်မကြားပဲဖြစ်နေပါတယ်။ဒီအချိန်မှာပဲအိမ်ခေါင်းမိုးပေါ်ကိုခဲလုံးပြုတ်ကျလာတဲ့အတန်ကိုကြားလိုက်ရပါတယ်။ဒါနဲ့ပဲဒေါက်တာဟာလန့်လဲလန့်သွားသလိုစိတ်လဲတူသွားပြီးတော့လက်နှိပ်တက်မီယူပြီးအိမ်တကားရှိကိုထွက်လာခဲ့ပါတယ်။ခြံထဲမှာမီးမရှိတဲ့အတွက်ခြံဝကလူကိုတေချာမမြင်ရပဲဖြစ်နေပါတယ်။ဒီအခါမှာလက်နေတက်မီနဲ့ထိုးကြည့်တဲ့အခါမှာတော့ခြံဝကလူကဆရာကြီးဆရာကျွန်တော်ပါဗျအာနိုးပါအထဲမဝင်တော့ပါဘူးခဏလေးစကားပြောမလို့ဒီအခါမှာဒေါက်တာကျော်စွာလဲအိမ်ထဲကိုပြန်ဝင်ပြီးတော့အပေါ်တဲ့အခန်းကသူ့ပတ်စံအိတ်တွေကငွေအချို့ကိုယူပြီးတော့ပြန်ဆင်းလာပါတယ်။ဒီနောက်မှာခြံတကားဝကိုဆက်ပြီးလျှောက်သွားပါတယ်။ဟေ့ကောင်ပါလာလို့တာလေငါအိမ်မော်ခဲနေပေါက်တာငါအယမ်းမုန်းနေနောက်ဘယ်တော့မှထပ်မလုပ်နဲ့ဒီလိုပြောတဲ့အခါမှာအာနုဆိုသူကအာဆရာရဲ့ဒေါသမကြည့်ပါနဲ့ကို့ဆရာကလည်းမန်တက်နေလိုက်တာတပည့်တွေကိုသတိတောင်မရဘူးလားဒီလိုပြောတဲ့အခါမှာဒေါက်တာကျော်စွာကမင်းပါလာလို့တာလေအဲဒီလိုပါဆရာကျွန်တော်သုံးဆရာပတ်စံလုံးဝပြတ်သွားလို့ပါဗျာကျွန်တော်ငွေနည်းနည်းကြိုထုတ်ပေးပါနောက်အလုပ်ကနေပြန်ဖြတ်ပေါ့ဗျာเนาะကျွန်တော်အလကားမယူပါဘူးအာနိုးကဒီလိုပြောတဲ့အခါမှာဒေါက်တာကျော်စွာကဟဲ့ကောင်မင်းငွေလိုတာနဲ့ညအချိန်မတော်ငါစီလာတောင်းနေတယ်တောင်းရအောင်ငါမှမင်းကဘယ်နှပြားအပ်ထားလို့လဲသွားစမ်းကွာဒေါသတကြီးနဲ့အော်ဟစ်လိုက်ပါတယ်ဟိုဆရာရဲ့စိတ်လျှော့ပါနောက်အလုပ်ကနေပြန်နှုတ်လိုက်ပါဂျုံငွေပဲသဘောထားเนาะသိမကြတော့ပါဘူးကျွန်တော်တပည့်မောင်လုံးရဲ့ရောက်ဖတ်နှစ်ဝန်းခွဲလေအုံနှောက်အမေးရောက်လာရှော့တော့မှာအဲ့ကြပြန်နှုတ်ခုတော့ကျွန်တော်မှာ30ရောက်မရှိလို့ပါဗျာလူကလည်းဖျားကျင်တယ်လို့လို့ဖြစ်ဟဲ့ကောင်ယူဘာတွေရှောက်ပြောနေရလဲမစက်ပိတ်တာရော့ပစံမြ мян သွားတော့ဟုတ်ပါပြီဆရာဆရာကဒီလိုကြတော့လဲချစ်ဖို့ကောင်းတာပဲဟေးအာနုအပူတွေပြောမနေနဲ့ကွာနောက်ဆိုငါစီမလာနဲ့ငါဆက်တွေ့တာကိုပဲစောင့်ကြားလားဟုတ်ကဲ့ပါဆရာဒါဆိုကျွန်တော်သွားတော့မယ်ဒီလိုပြောပြီးတော့အာနိုးဆိုတဲ့လူလည်းထွက်သွားပါတယ်။ဒေါက်တာကျော်စွာလည်းအိမ်ထဲပြန်ဝင်လာပြီးစာဖတ်ဖို့လည်းအာရုံမရတာနဲ့ပဲအိမ်ရဝင်ခဲ့ပါတော့တယ်။မြို့တင်ချိုင်းရဲ့အဝင်သားကတဲငယ်တစ်ခုရှိမှလူတယောက်ဟာရက်ပြီးတော့တဲဝါကနေအော်နေပါတယ်။ထို့သူကတော့ဒေါက်တာကျော်စွာစီကနေပြန်လာတဲ့အာနိုးဆိုတဲ့သူပဲဖြစ်ပါတယ်။အာနိုးဟာသူ့ဘာယာစာတယောက်လည်းဖြစ်ပါတယ်။သူ့တပည့်မောင်လုံးဟာလည်းဆရာအပားတော်မြေအားကိုရတဲ့သူဖြစ်ပြီးတော့ထိုတဲငယ်ဟာသူ့တို့နှစ်ဦးအတွက်နေထိုင်ရာအေးရိပ်မြုံလေးပဲဖြစ်ပါတယ်။မောင်လုံးကြီးဟဲ့ကောင်မောင်လုံးတကားမပိတ်ပါမပိတ်နဲ့အိတ်နေရလားဒီအခါမှာတဲအတွင်းကမောင်လုံးကဆရာရဲ့တကားဖွင့်ဖွင့်ပိတ်ပိတ်ဘာထူးလို့လဲဒါနဲ့ဟိုဆရာမုံဦးချောင်ကြားစီသွားတာအဆင်ပြေခဲ့ရလားပြေပါတယ်ကွပတ်စံတော့ရလာတယ်ဒါပေမဲ့တော်အပြောခံခဲ့ရတယ်ဟုတ်လားဆရာဒါနဲ့ဆရာကိုသတင်းကောင်းလေးပေးမလို့ဘာတော့ဟာပြောစမ်းပါကျွန်တော်ရောက်ဖာနှစ်ဝန်းခွဲအုံနှောက်အမေးရောက်လာပြန်တက်တာနေပြီမတည်လောက်တော့ဘူးမောင်လုံးကဒီလိုပြောတဲ့အခါမှာဘာကွာအဲ့ဒါသတင်းကောင်းလားဟိုဆရာဝန်စီကပတ်စံနေကိုမတားလိုက်ပြန်နှုတ်ပါလို့ပြောပြီးယူခဲ့ရတာမင်းရောက်ဖာမတားမလိုက်မင်းကိုပဲမတားလုပ်ပြီးတော့ဟိုဆရာဝန်စီပို့ရမယ်နားလေလားဒီလိုပြောတဲ့အခါမှာမောင်လုံးလည်းတဟားဟားရဲပြီးတော့ဆရာရဲ့မတားပေါ်မတားထက်နေတာပဲအတုပါလို့ခေါ်ပါကျွန်တော်ကနောက်တာပါ
ကျွန်တော်ရောက်ပါနှဝန်ခွဲအချိန်နေမကောင်းဘူးဗျနေလာညလာပဲဟုတ်လားအေးပါကွာဘာဖြစ်ဖြစ်ပေါ့တို့အလုပ်လေးမပြတ်နေရင်ပြီးတာပါပဲငါလည်းမနှက်ဖြန်ညမှာငါရဲ့မိပူလေးစီတွားရမယ်နောက်တနေ့မှာတော့ဒေါက်တာကျော်စွာစီကိုလူငယ်လေးတယောက်ရောက်လာခဲ့ပါတယ်တို့လူငယ်ဟာဆီယံဝန်ပေါက်ဆတူဖြစ်ပြီးတော့မော်လမြိုင်ကအမေရိကန်ဆေးရုံကြီးမှာတာဝန်အရရောက်ရှိလာသူဖြစ်ပါတယ်ထိုလူငယ်ကဒေါက်တာကျော်စွာကိုစတင်မိတ်ဆက်ပါတယ်ကျွန်တော်ကအပိုင်သူပါကျွန်တော်ရဲ့ဆရာကြီးဒေါက်တာအေးတန်းကဆရာစီကိုသွားဖြစ်အောင်သွားဖို့ပြောပါတယ်စာတစောင်းလည်းကျွန်တော်နဲ့ထည့်ပေးလိုက်ပါတယ်ဒေါက်တာကျော်စွာဟာစာကိုဖွင့်ဖတ်ကြည့်တဲ့အခါမှာတော့ငါတပည့်ကျော်စွာပိုင်သူဆိုတဲ့ဆရာဝန်ပေါက်ဆလေးကအရန်စူးစမ်းကျင်စိတ်ရှိတယ်အောင်မြင်မှုကိုအရန်ငတ်မွနေတဲ့သူတယောက်လည်းဖြစ်တယ်ပြီးတော့သူဟာခန္ဓာဗီဒပိုင်းမှာတိလွယ်မြင်လွယ်ပြီးတော့အဲ့ဒီဘက်မှာဆရာကောင်းနဲ့တွေ့ရင်ထွန်းပေါက်နိုင်တယ်စိတ်သဘောထားလည်းဖြူစင်တဲ့သူတယောက်ပါငွေကြီးလည်းချို့တဲ့ရှာတယ်ဒါကြောင့်ငါတပည့်ကဒီဆရာဝန်လေးကိုပညာသင်ကြားပေးပြီးတော့ကူညီပြီးမြေတောင်မြှောက်ပေးပါဆရာအကူအညီတောင်းတာကိုလက်ခံမယ်လို့မျှော်လင့်ရက်စာထဲမှာထိုကဲ့သို့ပါရှိပါတယ်ဒေါက်တာကျော်စွာလည်းမျက်မှောင်ကျုံလျက်ရှိနေပါတယ်ပြီးတော့သူ့ရှေ့ကဆရာဝန်လေးကိုကြည့်ပြီးတော့ဒေါက်တာအေးတန်းကမင်းကိုခန္ဓာဗီဒနဲ့ပတ်သက်ပြီးတော့သင်ကြားပေးဖို့ငါ့ကိုမှားလိုက်တဲ့စာပဲဆရာကအကူအညီတောင်းလာမှတော့ငါဘက်ကလုပ်ပေးရမှာပေါ့ဒီတော့ကောင်းလေမင်းပမာနေလေခုကျွန်တော်ခုဆေးရုံကပေးတဲ့ဝန်ထမ်းအိမ်ရာမှာနေပါတယ်ကောင်းပြီမင်းဂျူတီအားတဲ့ရက်တွေကိုငါစီလာတရက်ကြိုပြီးအကြောင်းကြားငါဖုန်းနံပါတ်တော့ယူသွားပေါ့ထို့သို့ပြောတဲ့အခါမှာဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ကောင်းပြီမင်းပြန်နိုင်ပြီဒေါက်တာကျော်စွာကပြန်ခိုင်းတဲ့အခါမှာဒေါက်တာပိုင်သူကကျွန်တော်ရေလေးတစ်ခွက်လောက်တောက်လို့ရမှာဆရာအော် sorry ငါမေးလို့ရပါတယ်ထမင်းစားကမှရှိတယ်သွားယူတော့လိုက်ရေတောက်ပြီးတဲ့နောက်မှာဒေါက်တာပိုင်သူလည်းသူ့တဲခိုတဲ့နေရာကိုပြန်သွားပါတယ်စိတ်ထဲမှာတော့ဒီလူကရေတောင်တောင်းတောက်ရတယ်မလွယ်ပါလားထိုကဲ့သို့တွေးနေမိပါတယ်ဒေါက်တာပိုင်သူထွက်သွားတာကိုကြည့်နေတဲ့ဒေါက်တာကျော်စွာကလည်းဒီကောင်အာမနာတတ်ပါလားဒီတိုင်းထမပြန်မဲရေတောင်တောင်းတောက်သွားတယ်ငါ့ကိုနည်းနည်းလေးမှမရှိမ်းပါလားတွက်မယ်ပုံမယ်ငါဆန်းတမ်းမှုတွေကိုဆက်စုမဲ့ကောင်ပဲမလွဲပါဘူးထို့သို့တွေးပြီးတပ်ပြင်းချလျက်ရှိနေပါတယ်ထိုညနေမှာတော့သူ့ဘရာစာအာနိုးဟာသူ့တပည့်မောင်လုံးနဲ့အတူတိတ်တဆိတ်ခိုးဖွင့်ထားတဲ့ပြည်တစားအိမ်တစ်ခုကိုသွားပါတယ်အာနိုးဟာမိပုဆိုတဲ့မိန်းကလေးနဲ့ခန်းတစ်ခန်းထဲမှာထိုင်ပြီးတော့စကားပြောလျက်ရှိနေပါတယ်အာနိုးကမိပုကိုအကိုကြီးရသမျှအကုန်ကြီးပါမိပုစီအပ်တာမိပုသိတယ်နော်ဒါပေမဲ့မိပုဟိုတရက်ကပယံဆရာကိုလက်ဆိုတဲ့သူနဲ့တောင်ပေါ်ရှူကင်းသာမှာသွားထိုင်နေတယ်ဆိုအကိုကြီးကိုတစ္ဆာမဲတော့မှလားအာနိုးကဒီလိုပြောတဲ့အခါမှာမိပုကမဟုတ်ပါဘူးအကိုကြီးရဲ့အလုပ်သဘောအရာပါမိပုကဒီလိုပြန်ပြောပါတယ်ဒီအခါမှာအာနိုးကအလုတ်တဘောကတောင်ပေါ်သွားထိုင်စီရဘာလို့လို့တော့။အော်အကူကြီးကလည်းအဲ့ဒီလူကလေတကြီးကြီးနဲ့ခိုးပြေးမယ်ပါမယ်လုံနေလို့အလိုက်တင်နေနေရတာပါ။ဟုတ်လား။ဒါဖြင့်လေဒီကောင်ကိစ္စကိုအကူကြီးကြည့်စီစဉ်မယ်။အဓိကကမိပုရှင်ထဲမှာအကူကြီးရှိဖို့ပဲလိုတယ်။အိုးအဲ့ဒါတော့စိတ်ချပါအကူကြီးရဲ့။အကူကြီးပတ်ဆက်များများစုနော်။အိမ်လေးပါလေးဝယ်နိုင်လက်ထပ်ကြတာပေါ့။အာနိုးဟာမိပုတယောက်လူကျော်လူခန့်ကိုလက်နောက်ကိုပါသွားမှာကိုလွန်မဲ့စိုးရင်လည်းရှိနေပါတယ်မိပုထက်ကိုမိပုစီမှာအပ်ထားတဲ့သူ့ရဲ့ငွေတွေပါသွားမှာကိုပို့ပြီးတော့စိုးရင်လို့နေပါတယ်ဒီနောက်တော့ဆရာတပည့်နှစ်ယောက်ဟာအရက်ဆိုင်ထိုင်ပြီးတော့အချင်းချင်းရင်ဖွင့်နေကြပါတယ်တပည့်ဖြစ်တဲ့မောင်လုံးကဆရာကြီးကျွန်တော်တော့မိပုကိုသိစိတ်မချဘူးငွေတွေအပ်ထားတာရှိရောရှိသေးရဲ့လားမောင်လုံးကဒီလိုမေးတဲ့အခါမှာအာနိုးကသူကတော့ဘန်းမှာအပ်ထားတယ်ပြောတာပဲ။ဟာဒါဆိုဘန်းစာအုပ်တောင်းကြည့်လေဆရာ။ဟာငါမှမဖတ်တတ်တာ။ကြည့်တော့ဘာသိမှမလဲ။ဘာပဲဖြစ်ဖြစ်လေသူ့ကိုမယုံသလိုလုပ်ရင်လည်းမကောင်းမြန်ဘူး။ဒီနောက်မှာအာနိုးလည်းအရက်ကူတာဖိတောက်နေပါတော့တယ်။နောက်နှစ်ရက်ခန့်အကြာမှာတော့မောင်လုံးရဲ့ရောက်ဖတ်ဝန်ခွဲဆုံးသွားခဲ့ပါတယ်။ဒါနဲ့ပဲအတုပမြေချတော့အာနိုးတို့ဆရာတပည့်ကပဲလှုပ်ဆောင်ပေးရပါတယ်။မြေချပြီးတဲ့ညမှာညတကောင်အချိန်ဆရာတပည့်နှစ်ယောက်ဟာမောင်လုံးရဲ့ရောက်ဖဖြစ်သူကိုမြေပုံထဲကနေတူးဆွပြီးအပြင်ထုတ်ကြပါတယ်။အခေါင်းပေါ်လာတဲ့အခါမှာတော့အလောင်းကိုထုတ်ယူပြီးတော့စနစ်တကျမြေပြန်ဖို့ပါတယ်။ဒီနောက်တော့မောင်လုံးရဲ့မြင်းလှဲနဲ့အလောင်းကိုတင်ပြီးတော့မြို့စုံဘက်ကိုမောင်းသွားကြပါတယ်။
သူတို့မြင်လဲမောင်းသွားခဲ့ကြတာကတော့ဒေါက်တာကျော်စွာရဲ့ခြံကိုပဲဖြစ်ပါတယ်။ခြံဝရောက်တဲ့အခါမှာတော့ဒေါက်တာကျော်စွာကအသင့်ဆောင်လုံနေပါတယ်။ဒါဟိအထဲမြမြဝင်အာလို့ရေငါသူ့ရဲ့အုံနှောက်ကိုထုတ်ယူမယ်။ပြီးရင်အလောင်းကိုငါခြံနောက်မှာတခါတည်းကူပြီးမြှုပ်ပြီးခဲ့။ဒါနဲ့ပဲအာနုနဲ့မောင်လုံးကအလောင်းကောင်ကြီးကိုမယူပြီးတော့အိမ်အပေါ်တဲ့စမ်းသပ်ခန်းကိုယူသွားကြပါတယ်။ဒေါက်တာကျော်စွာဟာစမ်းသပ်မှုတွေကိုအောက်ထပ်မှလုံးဝမပြုလုပ်ပဲအပေါ်ထပ်မှသာပြုလုပ်လို့ရှိပါတယ်။သူ့အိမ်အပေါ်ထပ်ကိုလည်းအာနုတို့ဆရာတပည့်ကလည်းဘသူမှမရောက်ဘူးပဲဖြစ်ပါတယ်။အလောင်းကောင်ကြီးကအုံနှောက်ကိုထုတ်ယူပြီးတဲ့အခါမှာတော့အာနုတို့ဟာခြံနောက်ဘေးမှာညနေကလာပြီးအသင့်တူးထားတဲ့ကျင်းနဲ့ကြီးတဲ့ကိုခြာပါတယ်။ပြီးတာနဲ့မြေဖို့ပြီးတော့ဒေါက်တာကျော်စွာစီကနေငွေတုပ်ကိုယူပြီးမြင်းလှဲနဲ့အမြန်ပြန်ထွက်သွားကြပါတယ်။ဒေါက်တာကျော်စွာလည်းခြံတကားအိမ်တကားတွေအကုန်ပိတ်ပြီးတော့အပေါ်ထပ်စမ်းသပ်ခန်းထဲမှာလူသေးရဲ့အုံနှောက်ကိုစိတ်တိုင်းကြခွဲချမ်းလှိလာနေပါတော့တယ်။တကယ်တမ်းကတော့ဒေါက်တာကျော်စွာရဲ့ခြံဟာလူသေးတချို့ရဲ့ဒုတိယမြောက်တင်ချိုင်ပဲဖြစ်လို့နေပါတယ်။သူ့ဘာယာစာနှစ်ဦးကအခွင့်တင့်တယ်လို့ပဲအလောင်းတွေတူးဖော်ပြီးတော့ဒေါက်တာကျော်စွာစီမှာရောင်းချနေခြင်းဖြစ်ပါတယ်။ဒီနောက်မှာတော့ဒေါက်တာပိုင်သူဟာသူ့ရဲ့အားလက်ရမှာဒေါက်တာကျော်စွာရဲ့အိမ်ကိုရောက်လို့လာပါတယ်။ဒေါက်တာကျော်စွာဟာလည်းထိုနေ့အဖို့တော့အပေါ်ရက်ကိုပေးမတတ်ပဲ။ပိုင်သူဖတ်ဖို့စာတန်းတချို့ကိုသာပေးလိုက်ပါတယ်။နောက်တစ်ပတ်ပိုင်သူလာတဲ့အခါမှာအဆင်ပြေအောင်သူ့ရဲ့မကောင်းဆိုးဝါးအရေးအငွေ့တွေကိုကြိုတင်ပြီးတော့ရှင်းလင်းနေပါတယ်။ပိုင်သူရဲ့စူးစမ်းမှုတွေဟာဒေါက်တာကျော်စွာကိုအားရကြည်နဲ့စေပါတယ်။ဒါကြောင့်လေဒေါက်တာကျော်စွာဟာပိုင်သူကိုပညာကုန်တင်ပေးဖို့လေဆုံးဖြတ်ထားပြီးဖြစ်ပါတယ်။ဒီလိုနဲ့တလခန့်ကြာတဲ့အခါမှာအီပူနဲ့ကိုလတ်ဟာချစ်သူတွေဖြစ်သွားကြပြီးတော့မြို့ကနေထွက်ခွာကြဖို့ပြင်ဆင်နေပါတယ်။ကိုလတ်ဟာတနေ့တကြေးကလာရောက်အလုပ်လုပ်ကင်သူဖြစ်တဲ့အတွက်ကိုလတ်ရဲ့မြို့လေးကိုအတူသွားပြီးတော့ပေါင်းဖက်ကြဖို့စီစဉ်နေပါတယ်။မိပူကတော့အာနုအပ်ထားတဲ့ငွေတွေကိုပါတဘာတည်းယူဆောင်သွားဖို့စီစဉ်ထားပြီးပဲဖြစ်ပါတယ်။ဒါနဲ့ပဲမိပူနဲ့ကိုလတ်ဟာတညမှာတော့အထုပ်အပိုးတွေနဲ့ခိုးပြေးကြပါတော့တယ်။မိုးမလင်းတလင်းမှာလူမမြင်အောင်သွားရင်းနဲ့လမ်းမရောက်မှပဲမြင်းလှဲတစည်းကိုငှားရမ်းကြပါတယ်။မြင်းလဲကိုတင်းမောစိတ်ကိုမောင်းခိုင်းပြီးတော့မြင်းလဲမောင်းသူကအုတ်ထုတ်ခက်ငငိုက်ဆောင်းထားလျက်ရှိပါတယ်။မြင်းလဲဆရာကြီးတင်းမောမမီမှာဆိုးလို့ဗျာခက်မြက်မြက်မောင်းပြီပါ။ကိုလက်ကဒီလိုပြောတဲ့အခါမှာမြင်းလဲဆရာကဒါဆိုတင်းချိုင်းသွားတဲ့လမ်းခွဲဘက်ကနေပတ်မောင်းပြီမယ်။မြန်ပါတယ်စိတ်ချ။ကိုလက်ရောမိပူပါတနေ့တကြီးကဖြစ်ကြပြီးတော့အပြင်သိပ်ထွက်မရတာကြောင့်မြို့ရဲ့အနေထားကိုနားမလဲပဲမြင်းလဲဆရာပြောတာကိုအလွယ်ပဲယုံနေကြပါတယ်။ကျေးဇူးပါမြင်းလဲဆရာရေခတ်တုတ်တော့မောင်းပါကိုလက်ကဒီလိုပြောတဲ့အခါမှာမြင်းလဲဆရာကလှဲ့မကြည့်ပဲနဲ့တင်းမောမှီရပါစေမယ်စိတ်ချစေအေးလက်အေးတန်နီဒါနဲ့ဒီစုံတွဲခိုးပြေးလာကြတဲ့နဲ့တူတယ်ဒါမျိုးဆိုရင်တော့အကျိုးဆောင်ပေးမယ်မြို့မြင်းလဲကပေးမနေနဲ့လက်ဖွဲ့တယ်သဘောထားပေါ့ဗျာဒီလိုပြောတဲ့အခါမှာကိုလက်ကသွားကြည့်ဖြီးပြီးတော့တဟဲဟဲနဲ့ခိုးပြေးလာတယ်ဆိုပေမဲ့လေကျင်စာဦးဆိုပါတော့ဗျာဒီအခါမှာမိပူကအိုးကိုလက်ကလည်းဘာတွေလျှောက်ပြောနေတာလဲသူကဲ့သို့မှန်မဲလိုက်ပါတယ်ဒီအချိန်မှာပဲမြင်းလဲဟာရုတ်တရက်ရက်တန့်သွားပါတယ်ဒီအခါမှာမိပူနဲ့ကိုလက်တို့နှစ်ယောက်လုံးလည်းအလံတကြားဖြစ်သွားကြရပါတယ်ပတ်ဝန်းကျင်ဟာလည်းတင်းချိုင်းသွားတဲ့လမ်းဖြစ်တဲ့အတွက်အင်ဂျင်မရှိဘဲနဲ့လုံးဝအသွာလာပြက်လို့နေပါတယ်ဒီအချိန်မှာလမ်းဘေးကတစ်တုံးတတုံးပေါ်မှာထိုင်နေတဲ့သူတယောက်ဟာမြင်းလဲရှိရာကိုလျှောက်လာပါတယ်ထိုးသူကိုတွေ့တဲ့အခါမှာမိပုကအန်ဩတကြီးနဲ့ဟင်ကိုအာနုဟုတ်ပါဟုတ်ပါငါကနင့်ရဲ့လင်လားရီစာလားကိုကကိုမသိတော့တဲ့အာနုပါပဲမိပုနဲ့ကိုလည်းဟာမောင်လုံးရဲ့မြင်းလှဲကိုနှားစီလာမိခဲ့ကြခြင်းပဲဖြစ်ပါတယ်ဒီအခါမှာမိပုဟာအာနုရဲ့ခြေထောက်ကိုပြေးဖက်ပြီးတော့ကိုအာနုရှင်နဲ့တွေ့လို့တာပဲဒီကိုလက်ဆိုတဲ့လူကလေသူ့မယူရင်တတ်မယ်ဖြတ်မယ်နဲ့လုပ်နေတာအဲ့ဒါကြောင့်ကြောက်ပြီးလိုက်လာခဲ့ရတာပါမိပူကဒီလိုပြည့်ရဲသုံးတဲ့အခါမှာအာနုလဲမျက်လုံးတွေဟာတွေးဝင်ငေးငိုင်သွားပြီးတော့မြေမှာဝတ်နေတဲ့မိပူကိုဆွဲထူလိုက်ပါတယ်။ဒီနောက်မှာမိပူရဲ့မျက်နှာကိုငေးကြည့်ပြီးတော့ခါးကြကားတစ်မြောင်ကိုထုတ်ယူပြီးမိမ့်မယုတ်လို့ဆိုကမိပူကိုတအားထိုးဆိုင်လိုက်ပါတယ်။မိပူလည်းအတန်တော်မထွက်နိုင်မဲတခါတည်းလဲကျသွားပါတယ်။ဒီအခါမှာကိုလက်ဟာထိတ်ထိတ်ပြပြနဲ့ကျွန်တော်ဘာမှမသိဘူးနော်အကူကြီး။သူ့မှာယောက်ျားရှိမှန်းလဲကျွန်တော်မသိပါဘူး။ဒီလိုပြောတဲ့အခါမှာအာနုကငါလဲသူနဲ့လက်မထပ်တာပါဘူးသူယောက်ျားမဟုတ်ပါဘူးတိတ်လဲကြောက်မနေပါနဲ့ဒီကိစ္စမင်းနဲ့လည်းမဆိုင်ပါဘူးတော့အာနုကထိုကဲ့သို့ပြန်ပြောလိုက်ပါတယ်ဒီအခါကိုလက်လည်းဝမ်းသာအားရနဲ့ဂျေစုအထက်ထက်တင်ပြီးတော့လှည့်ပြေးပါတော့တယ်
ဒီလိုလှည့်ပြေးတာနဲ့ပဲမောင်လုံးကမြင်းလှည့်မှာအသင့်ရှူလာခဲ့တယ်။အဝတ်နဲ့ပတ်ထားတဲ့လှန်နှချောင်းကိုဖြည့်ယူပြီးတော့ကိုလက်စီကိုအာကုံသုံးပြီးပစ်ထည့်လိုက်ပါတယ်။လှန်ဟာကိုလက်ရဲ့ကြောဘက်ကနေထုတ်ချင်းဖောက်ဝင်သွားပြီးတော့ကိုလက်တယောက်လည်းအသက်စီဝင်ကျွေရပါတော့တယ်။ဒီနောက်မှာအာနုလဲမိပူရဲ့အိတ်ထဲကငွေတုပ်ကလေးကိုယူပြီးတော့မောင်လုံးရဲ့လွဲအိတ်ထဲကိုထည့်လိုက်ပါတယ်။ဒီနောက်မှာမောင်လုံးကဆရာဒီနှစ်ယောက်ကိုဘယ်လိုလုပ်မလဲ။တင်းဆိုင်နဲ့တဲ့သွားပြီးပဲမြုံမလား။ဟာမင်းကလည်းကွာမိုးပဲလင်းတော့မယ်။တင်းဆိုင်ထိသွားပြီးမြုံလို့မတော်တဆတရားရောက်မြင်ဒုက္ခ။မင်းကလက်ကိုမမြင်တတ်ဘူးပဲ။ဒီအလောင်းနှလောင်းကိုဟိုဆရာဝန်စီသွားရောင်းဆိုင်ပြီးနေတာပဲ။အာနုကထိုကဲ့သို့ပြန်ပြောလိုက်ပါတယ်။ဟာဟုတ်တာပဲဆရာ။ကဲဒါဖြင့်အလင်းရောက်မလာခင်အမြန်သွားဖို့ကြဆို။ဒါနဲ့ပဲအာနုနဲ့မောင်လုံးဟာအလောင်းနှလောင်းကိုမြင်းလှဲပေါ်တင်ပြီးတော့ခြေရလက်ရတွေကိုဖျောက်ပါတယ်။ဒီနောက်မှာမြင်းလှဲကိုဒေါက်တာကျော်စွာရဲ့အိမ်ရှိရာကိုဦးတည်ပြီးတော့မောင်းပါတော့တယ်။မောင်လုံးကြီးငါတို့တော့လူတက်ခဲ့ပြီဆိုတော့ရှိတဲ့ငွေလေးနဲ့ဒီအလောင်းနှလောင်းရောင်းလို့ရတဲ့ငွေနဲ့ဒီမျိုးကနေထွက်ပြေးမှဖြစ်မယ်။ဟိုဆရာဝန်စီမှလည်းငွေနည်းနည်းပို့တောင်းမှဖြစ်မယ်။ဒီလိုနဲ့ပဲအာနုတို့ရဲ့မြင်းလှဲဟာဒေါက်တာကျော်စွာအိမ်ရှိရာလမ်းထဲကိုဝင်လာခဲ့ပါတယ်။ဒီလိုဝင်လာချိန်မှာပဲဒေါက်တာကျော်စွာရဲ့အိမ်ဘက်ကနေစပီးတစီထွက်လာပါတယ်။သူစပိန်ပေါ်ကသူကတော့ဒေါက်တာပိုင်သူပဲဖြစ်ပါတယ်။ဒေါက်တာပိုင်သူဟာညာလုံးပေါက်နီးပါဒေါက်တာကျော်စွာရဲ့အိမ်မှာခန္ဓာဗေဒနဲ့ပတ်သက်ပြီးတော့လေ့လာနေရင်မနက်လင်းငံနီးမှာပဲဆေးရုံကျူတီအမိပြန်သွားခြင်းပဲဖြစ်ပါတယ်။ဝင်သွားတဲ့မြင်းလှဲကိုလှည့်ကြည့်လှည့်ကြည့်နဲ့သွားနေရင်လည်းပဲမြင်းလှဲဟာဒေါက်တာကျော်စွာရဲ့အိမ်ရှိမှာရက်လိုက်တာကိုပိုင်သူတွေ့လိုက်ရပါတယ်။ဒါနဲ့ပဲပိုင်သူလည်းစပိန်ကိုအသာပြန်လှည့်ပြီးတော့ဒေါက်တာကျော်စွာအိမ်ဘက်ကိုပြန်လှည့်လာပါတယ်။ဒီအချိန်မှာဒေါက်တာကျော်စွာဟာခြံရှိလူခေါ်ခေါင်းလောင်းနေတဲ့အကြောင်းပိုင်သူပြန်ဝင်လာတယ်လို့ထင်ပြီးတော့ခြံဝကိုထွက်လာပါတယ်။ဒါပေမဲ့လည်းခြံဝမှာတွေ့လိုက်ရတာကတော့အာနိုးတို့နဲ့သူတို့ရဲ့မြင်းလှဲပဲဖြစ်ပါတယ်။ဟဲ့အောင်နေမင်းတို့ဘာလာလို့ပြန်လာလဲငါပြောထားတယ်လေငါစီထက်မလာနဲ့လို့မဟုတ်ပါဘူးဆရာရဲ့ကျွန်တော်တို့အလောင်းနှလောင်းရလို့ပါဆရာအတွက်လည်းတရားပေါ့အသုံးဝင်ပါပါ။ပြီးတော့ကျွန်တော်တို့လည်းမောင်လုံးရဲ့ဇာတိကိုပြန်ပြီးတော့အဲ့ဒီမှာပဲလုတ်ကင်စားတောက်တော့မှာဗျာဆရာကလည်းနှုတ်ဆက်ရင်းနေပေါ့ဗျာအာနိုးကဒီလိုပြောတဲ့အခါမှာဒေါက်တာကျော်စွာဟာသူ့လိုချင်တဲ့အလောင်းတွေနောက်ထပ်မရနိုင်တော့မှတွေးမိပြီးတော့မျက်နှာညှိုးသွားပါတယ်ဒီနောက်တော့သူတို့လည်းမြင်းလှဲပေါ်ကအလောင်းတွေကိုချပြီးတော့အိမ်ထဲကိုသွင်းပါတော့တယ်တော်သေးတာပေါ့ကွာငါတပည့်တယောက်စောစောကမှပြန်သွားတာဒီကောင်ရှိနေတော့မင်းတို့ရောက်လာရင်သွားပြီဒီအချိန်မှာပဲပိုင်သူဟာစပင်းကိုခလန်းလန်းမှထားပြီးတော့တိတ်တဆိတ်နဲ့ခြံဝကိုချင်းကပ်လာပါတယ်။ပိုင်သူဟာမြင်းလှဲပေါ်ကချပြီးတော့အိမ်ထဲကိုသွင်းနေတဲ့အလောင်းတွေကိုမြင်ယုံနဲ့ပဲလူသွေးအလောင်းတွေမှန်တည်နေပါတယ်။အလောင်းတစ်လောင်းကလက်တစ်ဖက်ဟာပတ်ထားတဲ့အပုတ်ထည်ကနေတွဲကျလာတာကတော့သူ့ရဲ့အထင်ကိုပူပြီးမှန်စေပါတော့တယ်။ဒါနဲ့ပဲပိုင်သူဟာစပင်းရှိရာကိုအသာလေးပြန်သွားပြီးတော့ရဲစခန်းကိုအမြန်မောင်းသွားပါတော့တယ်။ဒီအချိန်မှာအလင်းရောင်လည်းပေါ်ထွက်နေပြီးမို့အလောင်းနှလောင်းကိုခြံထဲမှာမြှုပ်ဖို့ကမဖြစ်နိုင်တော့ပါဘူး။ဒါကြောင့်လေဒေါက်တာကျော်စွာတို့၃ယောက်ဟာအိမ်အပေါ်တဲ့ဆန်းသက်ခန်းထဲမှာပဲအလောင်းတွေကိုခဏထားထားရပါတယ်။ဒီနောက်မှာအာနိုးကဆရာညကျရင်ကျွန်တော်တို့နှစ်ယောက်ပြန်လာပြီးတော့လေခြံအောက်မှာမြုပ်ပေးမယ်။ဆရာစိတ်ချလက်ချနေ။ခုတနေ့လုံတော့ဆရာဆန်းသက်ခန်းထဲမှာပဲထားပြီးတော့လူဝင်ထွက်လုံးဝမရှိစေနဲ့ပေါ့ဗျာ။ဒီလိုပြောနေပေမဲ့လေဒီခြံထဲကထွက်သွားပြီးတာနဲ့အာနိုးတို့ဟာဒေါက်တာကျော်စွာစီကိုဘယ်တော့မှပြန်လာကြမှာမဟုတ်တဲ့သူတွေဖြစ်ပါတယ်။ဒီနောက်မှာသူတို့လည်းအလောင်းတွေကိုနေရာချပြီးတော့အောက်ထပ်မှာစကားထိုင်ပြောကြပါတယ်ပြီးတဲ့နောက်မှာဒေါက်တာကျော်စွာကငွေစက်ကူတစ်ထုပ်ကိုအာနိုးရဲ့လက်ထဲထည့်ပေးပါတယ်ဒီအချိန်မှာပဲဟေး၃ယောက်လုံးလက်မြောက်ထားခုခံဖို့မကြိုးစားနဲ့နော်မင်းတို့ခြံထဲမှာငါတို့ရဲတွေအကုန်နေရာယူပြီးပြီထွက်ပြေးမယ်လည်းမကြံနဲ့အတန်နဲ့အတူရဲအရာရှိတယောက်နဲ့ရဲသားအချို့ဟာတနက်ချိန်ပြီးတော့ဝင်လာကြပါတယ်သူတို့ရဲ့နောက်မှာပါလာတာကတော့ဒေါက်တာပိုင်သူပဲဖြစ်ပါတယ်ဒေါက်တာပိုင်သူကိုကြည့်ပြီးတော့အာနိုးကဆရာမွေးတဲ့မြောက်တော့ဆရာကိုပြန်ခြောက်လိုက်ပြီပဲဒီလိုပြောတဲ့အခါမှာဒေါက်တာကျော်စွာလဲပိုင်သူကိုစားတော့ဝါတော့မတန်စိုက်ကြည့်နေပါတယ်အပေါ်တဲ့ဆန်းသက်ခန်းထဲမှာကိုလက်နဲ့မိပူရဲ့အလောင်းကိုတွေ့ရပြီးတဲ့နောက်မှာတော့ဒေါက်တာကျော်စွာနဲ့အာနိုးတို့လည်းအမှန်တိုင်းပဲဝန်ခံကြရပါတယ်သူတို့၃ယောက်ကိုရဲစခန်းခေါ်သွားပြီးတဲ့နောက်မှာသူရဲ့အုပ်ဦးဆောင်ပြီးတော့ခြံကြီးကိုမြေလှန်ရှာတဲ့အခါမှာတော့ပုတ်တိုးနေပြီဖြစ်တဲ့အလောင်းမြေအောက်ထဲကနေ၅လောင်းထွက်လာခဲ့ပါတယ်။နောက်ထပ်တစ်ခါလူအယိုးစု၃ခုလည်းထွက်လာခဲ့ပါတယ်။အာနိုးနဲ့မောင်လုံးကတော့မိပုနဲ့ကိုလက်ကိုတတ်မှု
ထိုနှစ်ယောက်ပြင်တခြားအလောင်း၈လောင်းနဲ့အလောင်း၁၀လောင်းကိုခိုးယူရောင်းစားမှုတွေနဲ့ပြီးတိုင်ထောင်လန်းဆန်သွားကြရတယ်လို့ပဲဒေါက်တာကျော်စွာလည်းအလောင်း၁၀လောင်းကိုလက်ခံဝယ်ယူမှုနဲ့အလောင်းခိုးမှုမှာပါဝင်ပတ်သက်မှုတို့ကြောင့်အာနိုးတို့လမ်းအတိုင်းပဲလိုက်သွားရပါတယ်ဒေါက်တာကျော်စွာဟာသူ့ရဲ့အိမ်နဲ့ခြံကြီးကိုရောင်းချဖို့ပြောပြီးရရှိတဲ့ငွေနဲ့ဘိုးဘွားရိတ်သားမှလှူဒန်းပေးဖို့ပြောပေမဲ့လေဒီဆိုးရွားလှတဲ့မှုကင်းကြီးကြောင့်တင်းကျိုင်းပြည်လိုဖြစ်နေတဲ့ခြံကြီးကိုဘသူမှမဝယ်ယူခြင်းပဲဖြစ်နေကြပါတယ်ဒါကြောင့်လဲမြေလှန်ပြီးတဲ့နောက်ပိုင်းမှာခြုံနယ်ပိတ်ပေါင်းများစွာနဲ့သာဆက်လက်ပြီးတော့တည်ရှိနေပါတော့တယ်။ရာဇဝတ်ဘေးကတော့ပြေးပြေးမလွတ်ပြေး။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ဆရာမွန်နဲ့သူ့ဘရာဇာဆိုတဲ့တဲထိတ်ရင်ဖို့ဝတ္ထုတူဇလန်းရဲ့အတန်ထွက်ဇလန်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။အားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။